Hello အားလုံးပဲမင်္ဂလာပါဒီကောင်လေးကတော့စောနာအဆက် present tense ရဲ့အဆက် verb to be ရဲ့ past tense ပဲဖြစ်ပါတယ်အဲ့ဒါဆိုရင်တော့ past tense မှာဆိုရင်တော့ဘာကနှလုံးမရှိတယ် was နဲ့ where နဲ့ဖြစ်တယ်အဲ့ဒါဆိုရင်အ ਨੇ ဘတ်တွေပေါ့နော်အ ਨੇ ဘတ်တွေဒီမှာတော့ I ကတည်တတ်မရှိတော့ဘူးအ ਨੇ ဘတ် was နဲ့တွဲမယ် he သူဒီကအ ਨੇ ဘတ် was နဲ့တွဲမယ်အစိတ်ရှိသူမဒီကအ ਨੇ ဘတ်was နဲ့တွဲမယ် id it ဆိုတဲ့စကားလုံးလေးကလည်းအ ਨੇ part was နဲ့တွဲမယ် I was a student ကျွန်တော်ကအကျောင်းသားတစ်ယောက်ဖြစ်ခဲ့တယ်ခုနကတော့ am လေးကို was ပြောင်းလိုက်တာနဲ့ဖြစ်တည်ရဲ့အတိတ်ပဲမဟုတ်တော့ဘဲနဲ့အတိတ်ကာလဖြစ်ခဲ့သည်ဖြစ်သွားတယ် she is helpful ကနေပြီးတော့ she was ပြောင်းလိုက်တာနဲ့သူကအတိတ်ကာလဖြစ်သွားတယ်ဟိုမှာShe is helpful သူမကကူညီတတ်တယ် She was helpful သူမကကူညီတတ်ခဲ့တယ်အခုချိန်မှာသူမကကူညီချင်မှကူညီတတ်တော့လိမ့်မယ်ဒါအတိတ်ကာလဖြစ်သွားပြီဥပမာ She was a nurse သူမကသူနာပြုဆရာမတယောက်ဖြစ်ခဲ့တယ်ခုချိန်မှာဖြစ်ချင်မှဖြစ်လိမ့်မယ်ခုချိန်မှာသူနာပြုအလုပ်ကိုလုပ်ချင်မှလုပ်လိမ့်မယ် He was a student သူကကျောင်းသားတယောက်ဖြစ်ခဲ့တယ်ခုချိန်မှာသူကကျောင်းသားတယောက်ဖြစ်ချင်မှဖြစ်တော့မယ်အတိတ်ကာလတော့ဖြစ်ခဲ့တာနောက်တစ်ခါ it was id it ပေါ့နော် was funny funny ဒါကရည်စရာကောင်းခဲ့တယ်အခုချိန်မှာရည်စရာကောင်းတာဖြစ်ချင်မှဖြစ်တော့မယ်အတိတ်ကဖြစ်ခဲ့တာတွေအဲ့ဒါဆိုတော့တို့ကဒီ present tense က ms စာလေးကို was where ပြောင်းလိုက်တာနဲ့ဘာကာလဖြစ်သွားလဲအတိတ်ကာလဖြစ်သွားတယ် you are where နဲ့သုံးမယ် we are where နဲ့သုံးမယ် they are where နဲ့သုံးမယ်ခုနတုန်းကပြောထားတဲ့စာကြောင်းလေးတွေကိုဗာလေးတွေပြောင်းလိုက်မလဲဆိုရင် was to where တို့နဲ့ပြောင်းမယ်ပြီးလို့ရှိရင် I was ကျွန်တော်ကဖြစ်ခဲ့တယ် I was ကျွန်တော်ကဖြစ်ခဲ့တယ်ပြည့်စုံလားမပြည့်စုံသေးဘူး I was a teacher ကျွန်တော်ကဆရာတယောက်ဖြစ်ခဲ့တယ်အဲ့ဒီ I was ရဲ့နောက်က a teacher I was ရဲ့နောက်ကပါတဲ့စကားလုံးအစုတွေအကုန်လုံး subject verb ရဲ့နောက်ကပါတဲ့စကားလုံးအစုတွေအကုန်လုံးကို complement ပြည့်စုံအောင်ဖြစ်ဆက်ပြီးတဲ့ပုံမို့လို့ complement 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 ဖြစ်ဆက်ချက်ပုံလို့ခေါ်မယ်နောက်တစ်ခုကverb to be ရဲ့နောက်မှာဘာလဲလို့ရလဲ adjective ကလို့ရတယ် verb to be နောက်က adjective ကလိုက်ပြီဆိုရင်တော့ဒီဖြစ်သွားမယ်ဥပမာ I was kindful kindful ကျင်နာရတော့ I was kindful ကျွန်တော်ဟာကျင်နာရခဲ့တယ်ဟုတ်ပြီနော်အဲဒါဆို I he she it ဒီ was နဲ့သုံးပြီးတော့ you we they ဒီ where နဲ့သုံးမယ်အဲ့လို back လေးတွေ ms စာနေရာမှာ was where ပြောင်းလိုက်တာနဲ့ဘာဖြစ်သွားလဲဆိုရင်အတိတ်ကာလဖြစ်သွားပါမယ်